အားလုံးပဲမင်္ဂလာပါ K2 Success ရဲ့ Tutorial in Myanmar Language YouTube channel မှာပြန်လည်ကြိုဆိုပါရစေ။အဲ့တော့ကျွန်တော်ရဲ့ဒီ YouTube channel လေးမှာဆိုလို့ရှိရင် animation video ပြုလုပ်နည်းတွေကို software တွေစုံလင်စာနဲ့ဖုန်းနဲ့ရော computer နဲ့ရောပြုလုပ်နည်းတွေကို 2D animation, 3D animation, explainer video, 3D animation, whiteboard animation စတဲ့ animation video မျိုးစုံကိုပြုလုပ်နည်းတွေကိုရှင်းပြပေးထားပါတယ်။နောက်တစ်ခါvideo editing software မျိုးစုံနဲ့လည်း computer နဲ့ရောဖုန်းနဲ့ရော video editing ပြုလုပ်နည်းတွေကိုလည်းရှင်းပြပေးထားပါတယ်။ဒါအပြင်အသုံးဝင်တဲ့ native web မှာအသုံးဝင်တဲ့ digital scale knowledge တွေကိုလည်း digital scale knowledge tutorial video တွေအဖြစ်တင်ပြပေးထားပါတယ်။အဲ့တော့ဒီ channel လေးကို subscribe မလုပ်ရသေးရင် subscribe လေးပြုလုပ်ထားပေးပါ။ subscribe button လေးရဲ့ဘေးကအချက်ပေးခေါင်းလုံးလေးကိုနှိပ်ထားခြင်းအပြင် channel မှာ video တက်တဲ့တိုင်းသတိပေးချက်ရရှိမှာဖြစ်ပြီးတော့မလွတ်တမ်းကြည့်ရှုနိုင်မှာဖြစ်ပါတယ်။အဲ့တော့ K2 Success ရဲ့ YouTube channel လေးကိုဝင်ရောက်ကြည့်ရှုခြင်းအပြင်သုံးဝင်တဲ့ animation video ပြုလုပ်နေတွေရော digital knowledge တွေရောရရှိမှာဖြစ်တဲ့အတွက်အမြဲတမ်းဝင်ရောက်လေ့လာဖို့အတွက်ဖိတ်ခေါ်ပါတယ်။အဲ့တော့အခု video လေးမှာ animation video ပြုလုပ်နေတွေက Animatic ဆိုတဲ့ software လေးကိုရှင်းပြပေးသွားမှာဖြစ်ပါတယ်။သူကတော့ဒီ Android ကို iOS device တွေနဲ့ရောအသုံးပြုလို့ရပါတယ်။အဲ့တော့ Animatic နော်အဲ့တော့ဒီ Animatic ကိုဘယ်လို download လုပ်ရမလဲဆိုတာကတော့ကျွန်တော်ရဲ့ channel ရဲ့ description link လေးမှာဝင်ပြီးတော့ channel ရဲ့ description link လေးမှာဝင်ပြီးတော့ link လေးရဲ့တစ်ဆင့်ဝင်ပြီးတော့ download လုပ်ပြီးတော့အသုံးပြုနိုင်ပါတယ်အခုတော့ဒါကတော့ကျွန်တော် download လုပ်ထားပြီးပြီကျွန်တော်ရဲ့ screen မှာပေါ်လာပြီဒီ Animatic ဆိုတာလေးကိုကြည့်လိုက်ပါနော်ဝင်လိုက်မယ်အဲ့တော့ free လည်းအသုံးပြုလို့ရတယ် pro plan တွေလည်းရှိတယ်နော်ဒီမှာဒါတော့အရင်လောက်ထားတဲ့ဟာတွေပေါ့နော်သူကဘာလဲဆိုလို့ရှိရင်ဘာအတွက်ကောင်းလဲဆိုလို့ရှိရင်နော် okay အဲ့မှာဆိုရင်သူကဘာအတွက်ကောင်းလဲ pro plan ဆိုရင်တော့ဒီမှာဆိုရင်မြန်မာကျပ်1000ခွဲနော် 15000မြန်မာကျပ်1000ခွဲသူကဘာမှပြောမထားတဲ့အတွက်ဒါကတော့ one time purchase ပဲဖြစ်ပါတယ်နော်မြန်မာကျပ်1000ခွဲပေးလိုက်လို့ရှိရင်သူက one time purchase အနေနဲ့တောက်လျှောက် pro plan ကိုအသုံးပြုနိုင်မှာဖြစ်ပါတယ် free plan မှာလည်းတော်တော်များများအသုံးပြုနိုင်ပါတယ်အဲ့တော့အသုံးပြုပုံကဒီအောက်ကခဲတံလေးတွေနော်ကြိုက်တယ်ဒီမှာအဖြူလေးကခဲပြက်ပေါ့နော်အဲခဲတံလေးကိုထောက်လိုက်တဲ့ဒီမှာအယောင်ရွေးလို့ရတယ်နော်အဲ့ဒါအမဲရောင်လေးပဲလုပ်လိုက်မယ်အဲ့တော့အကျယ်မြင့်လေးပဲကျွန်တော်ကာတွန်းအရင်ကြီးမကျွမ်းလို့ဒီပန်းပွင့်ပုံလေးကိုနမူနာလေးနဲ့လုပ်ပြလိုက်နော်ဒီမှာပန်းအိုးလေးပေါ့နော်ဒါ frame တစ်ခုနောက် frame တစ်ခုကိုတိုးမယ်ဆိုလို့ရှိရင်ဒီမှာပေါင်းလက္ခဏာလေးကိုတိုးလိုက် frame နောက် frame တစ်ခုကျရင် onion skinning လို့ခေါ်တဲ့ဒီအပေါ်မှာရှိတဲ့ဒီ onion skinning method လေးကို on ထားတာဖြစ်တဲ့အတွက်ကြောင့်မို့လို့နောက် frame တစ်ခုကိုကူးတဲ့အချိန်မှာじゃဒီသူ့ရဲ့အကျန်းလေးအခန့်လေးထပ်ပေါ်လာအဲ့ပေါ်မှာမူတည်ပြီးမှကိုကထပ်ပြီးတော့အဲ့နဲ့ပဲလက်လေးနဲ့လိုက်ပြီးတော့အလွယ်တကူပဲဆွဲလို့ရတယ်ဒါပေမဲ့ဒီတစ်ခါ frame ကျကျွန်တော်ပန်းလေးကိုဒီဘက်ကနေ white လိုက်မယ်အဲ့ဒါတွေကတော့သူ့လိုပဲဆင်တူပါနော်သူနဲ့တပုံစံနဲ့ဆင်မှဟုတ်ကဲ့အဲ့ဒါ frame နှစ်ခုရသွားပြီကာတွန်းရုပ်တွေဆိုရင်လည်းအဲ့လိုပဲ frame by frame ပေါ့ free မှာတော့ဟိုမှာဆိုရင်တော့ဒီ pro မှာဆိုရင်တော့ဒါ onion skinning method က picture by picture ကို frame တစ်ခုထဲမှာပဲသူက animation movement တွေလုပ်လို့ရတယ်တစ်ထပ်ချင်းစီထပ်သွားတာဟိုဒါကြက်သွန်နေလေးလိုပဲဒီတလွာပြီးတလွာမြင်နေရပြီးတော့ light edit လုပ်လို့ရတယ် onion skinning လို့ခေါ်တယ်အဲ့တော့နောက်ဒီကြားလေးဒီပန်းလေးတွေကိုဒီ color ကြီးကြိုက်တာချဲလို့ရတယ်နော်ခဲရံတွေကိုပြန်ထောက်ပြီးတော့ဒီမှာ soft pin လေးရွေးလို့ရတယ်ကြိုက်တာနော်အဲ့ဒီကောင်လေးပဲသုံးလိုက်မယ်နောက်တစ်ပုံဆိုရင်ပေါင်းလက္ခဏာလေးကိုနှိပ်လိုက်အဲဒီမှာနောက်တစ်ပုံမှာလည်း onion skinning ပြတော့တယ်နှစ်ပုံပြီးသွားပြီနှစ်ပုံပြီးသွားနောက်ထပ်ပြီးတော့တစ်ပုံထပ်ဆွဲလိုက်မယ်ပန်းပွင့်လေးလေတိုက်လို့လှုပ်နေတဲ့ဟာလေးပေါ့နော်ဒီဘက်ကိုထပ်ကိုင်းလိုက်မယ်နော်ဒီတလောက်လေးကိုကိုင်းလိုက်မယ်အဲဆိုရပြီအဲ့ဒါပြီးသွားရင်အလွယ်တကူပဲအယောင်ချဲမယ်အယောင်ချဲလိုက်မယ်အယောင်မချဲတော့အယောင်ချဲတာကျဲသူတို့ချဲလို့ရတယ်နော်ဒီထဲမှာအယောင်ကျဲတော့ချဲလို့ရတယ်အယောင်ချဲမယ်ဆိုတာလေးနဲ့ပိုကောင်းမယ်ကာလာလေးကို2မျိုး3မျိုးခြေလိုက်မယ်အရောင်လေးခြေလိုက်မယ်ဒါတော့ကိုတက်ရက်လေးလုပ်လိုက်ပါနော်ကာတွန်းဆွဲတဲ့ကာတွန်းဆရာကြီးအတွက်ကတော့ဒီ software လေးအရင်ကိုအဆင်ပြေမှာဒီနောက် frame မှာလည်းအရောင်ခြေမယ်ဒီအရောင် onion skinning ဆိုဒီအဟောင်းသွားခြေတယ်ပေါ့နော်အဟောင်းကအရိပ်ကလေးပဲကြံခဲ့တာသူကအဲ့အဟောင်းရိပ်လေးပေါ်မူတည်ပြီးတော့မနောက်လှုပ်ရှားမှုတစ်ခုကိုဟိုမှာသူလမ်းလျှောက်တယ်ဆိုရင်ဒီကနေဘယ်လိုတက်သွားမလဲဆိုတော့လုပ်မှာနော်ဟိုတရားမြင်အောင်လို့ပြโอเคနောက် frameကုန်လုံးကတူနေရမယ်เนาะဒါမှတပုံနဲ့တပုံမှာမတူတဲ့နေရာလေးတော့ရှိမှာဒီမှာဆိုပန်းပွင့်လေးကိုင်းသွားတာပေါ့เนาะပန်းပွင့်လေးဟိုဘက်ဒီပဲကိုင်းသွားတဲ့ဟာအဲ့ဒါမတူတာကုန်ပြီးသွားပြီဆိုရင်မလုပ်မလဲဆိုရင်
ဒီပေါ်က next ဆိုတာလေးကိုနှိပ်လိုက်ပါနော် frame ထပ်ထည့်ခြင်းအပေါင်း frame မထည့်တော့ဆို next ကိုနှိပ်လိုက်ရင်ဒီမှာရသွားပြီပြီးရင်ဒီမှာလှုပ်ရှားမှုတွေကတစ်ခုပဲခုနဟာလေးမြင်ရတော့တွေ့လားအဲ့မှာ animation speed လေးကိုဝင်လိုက်ရုံပဲ speed လေးကိုနှေးလိုက်မယ်အဲဆိုပန်းလေးဖြည်းဖြည်းချင်းလေတိုက်လို့လှုပ်နေတဲ့ပုံစံလေးနော်အဲ့မှာစာတန်းတွေကိုလည်းကိုဉာဏ်ရှိရင်ရှိသလိုကိုစိတ်ကူးရှိရင်ရှိသလိုလုပ်လို့ရတယ်ပြီးရင်အဲ့ဗီဒီယိုလေးတွေကိုအလိုရှိရနေရာမှာအသုံးပြုလို့ရပါတယ်အဲ့ဒါပြီးရင်ကြိုက်သွားပြီဆိုရင်ပေါ်ကဒန်းကိုနှိပ်လိုက်အောင်မယ်ဒန်းကိုနှိပ်လိုက်မယ်ဒါဆိုရသွားပြီပြီးရင်ပြန်ယူပြီးတော့ edit ပြန်လုပ်လို့ရတယ်ဗီဒီယိုထုတ်မယ်ဆိုလို့ရှိရင်စိတ်ကြိုက်သွားပြီဆိုရင် export ကဗီဒီယိုနဲ့ GIF နဲ့နှစ်မျိုးထုတ်လို့ရတယ်နော်ဒီ free version မှာတော့ဗီဒီယိုဆိုပြီးထုတ်လိုက်တာနဲ့ generating video ဆိုတာဗီဒီယို file တစ်ခုရသွားပြီဒါပဲဗီဒီယိုတစ်ခါတည်းဒီမှာ YouTube မှာ share မှာလားဘယ်နေရာမှာတင်မှာလဲတစ်ခါတည်းကိုရဲ့ drive ထဲမှာသိမ်းထားပြီးမှနောက်မှတင်လာရလေအကုန်လုပ်လို့ရအဲဆိုတော့ဗီဒီယိုလေးတစ်ခုရသွားပြီအဲ့လိုနည်းနဲ့ပဲဗီဒီယိုတွေကိုအများကြီးကိုလိုသလိုမျိုးဒီအဓိကတော့ cartoon animation လေးတွေကို 2D cartoon animation လေးတွေကို animatic နဲ့များစွာဖန်တီးနိုင်ပြီးတော့လိုရှိသလိုအကောင်းဆုံးသုံးချနိုင်မယ်လို့ယုံကြည်ပါတယ်ဒီဗီဒီယိုလေးကိုသဘောကျတယ်ဆိုရင် like button လေးကိုနှိပ်ပေးပါပြီးရင် channel လေးကို subscribe မလုပ်ရသေးရင် subscribe လုပ်ပေးပါချက်ပေးခေါင်းလေးကိုနှိပ်ထားခြင်းအပြင်လည်းအသစ်ဗီဒီယိုတင်တိုင်းသိရှိမှာဖြစ်ပါတယ်အားလုံးကိုကြည့်ရှုပေးရတဲ့အတွက်ကျေးဇူးထူးတင်ရှိပါ